ကြီးတော်တင်လူချင်းအလူတော်မင်္ဂလာပိတ်ချလွာပါ
ဆန္ဒသူခစီနာမအောင်စီရောမြတ်ကြီးအာအနိကစားတင်းနှင့်ဆွေထီတော်တင့်တင်လူချင်းကျင်းပါရ၌အေကဖြောရေးအစီတေများကတော့1921ခု
တပေါင်းလာသာ6ရက်နေ့ညနေ9ရက်နေ့များတွင်မဟာယာဂုံလူမှုသူကျပထမဆရာနိုင်ငံရောစိတ်စတိအလင်းငါချောစွာဖွဲ့ရနိုင်ငံရောစိတ်စတိတာရပြီမြမပြီးဆိုင်မင်းညီဆိုင်မင်းသာကျော်လေးပိုင်ဟိမြမပြီးစတမြင့်ချင်ကျုပ်ဖြစ်ပါလေဟာတလူရှင်တော်များကတော့ဟာတလူရှင်တော်ကိုအောင်သူလူငယ်တုံချစ်ဆူဆွန့်လေအငိတ်မင်းသမီးများကတော့ဝိုင်းအိမ်ချစ်မေပြိုခီမိုးသူစာဂျူးဝေတော်နိုင်ငံရောအစိုးတော်မင်းသမီးစိတ်နေကြီးကလူတပေါင်းလာလာခေါ်တရနေ့နန်းနဲ့ခွန်းနာကြီးကြည့်တော်တည်ရနိုင်ဇရုတီထကောင်းငင်ညိုများပြည့်တီဆူခဲ့ခါချောပြီပါပြီတပေါင်းလာသာခုနှစ်ရက်နှစ်နှစ်9နာရီခွဲအချိန်တွင်ဘုရားတရားတန်ခါပိတ္တန်ခါအပါး50တို့အားစွမ်းစံစိန်လောင်းလူပူဇော်ပါမည်တပေါင်းလာသာခုနှစ်ရက်နှစ်ညဧကချောပြီအစီအစဉ်က6မြို့ဤจิตဇတ်တဲ့အဖွဲ့ချင်းနိုင်ငံရောအစိုးရမင်းသမီးစိတ်နေကြီးတပေါင်းလာသာစည်ရည်ညဧကချောပြီကတော့6မြို့ဤจิตဇတ်တဲ့အဖွဲ့နေနိုင်ငံရောအစိုးရချေဤတင်းနေမိဖုတို့မှာဧကချောပြီပါမည်မန္တအလှဆင်ကတော့ရှင်လေဝင်ဝေတော်မရွာဗီဒီယိုထပ်ပုံကုကအောင်ပုံရွာထပ်ပုံမှာကတော့ငဟိဆွေထီတော်တီပန်းယထာကတော့ဝဏိကထီတော်တီအပွဲပခုတ်ခုမြို့မှာအတီတီထီတော်တီအနေကသာတင်လူချင်းအခမ်းနာကြီး၌အဖက်ဖက်ကစုံလင်အောင်ပါရမီချိတ်ခဲ့ကြပါလေ။ဒါကြောင့်ခဏကျွန်တော်ကျေးဇူးရှင်ဖရာဒါယကာတာရဏဒါယကာဥလာမြင့်ဖရာဒါယကာမတာရဏဒါယကာမတော်တင်ချင်းသာဖြစ်တဲ့ကိုကျော်မင်းသူမတ်ခင်တင်းချိုင်ရေးချစ်တဲ့မတ်ထက်မြတ်လူခင်မောင်ဖုံးမြင့်ချင်းကိုကျော်မင်းကိုမတန်နာဤမြေရနာဖြစ်တဲ့မောင်ရှိမြတ်ဖုံးရတနာမိသားစုကပုပ္ပမုံစာအပ္ပရာစေနာစေနာသုံးဏတရာတရားထက်တန်သွားလူတန်းကြတဲ့ဟောဒီအလူတော်ကြီးကိုဖြစ်သုံးတဲ့တဖုံးချင်းလေကုန်သောဝိနည်းတတဝအပေါင်းကပဋ္ဌာနာအမှုနဲ့တာရုတာရုတာရုလို့ခေါ်တဲ့အတန်နာဂိုင်းဆိုင်မရစီအတုံးကံမြာI'm not afraid to die.
ဒီချာချင်းဖတ်စစ်စရာနိမန်စွာဖြင့်ဒီကဲစင်းလာခြင်းစွာစေရောက်မြတ်မောက်မကွာဆွေပွဲလာတော့ညီညာတန်ချီမင်္ဂလာပတ်မှာယူနေကောင်းကြီးစရာအောင်မြင်စွာဖြင့် นอกหลัวคนเสอลกวดด้วยสาเดพั่วพวยณอัจฉะญาติหมกจาหนีหมกลั่นปะอมันเนี่ยพญาดายกาพญาดายิกามาอ้องลูกแซ่นะเนี่ยอาจารย์นี่ปั้วอย่าอ๋อญมาปีสตะสุยไซมหากะอศีอลาไม่แปะมันเนี่ยเฮ้มิงคลาตั้มมาบันสะ
ပြောရည်ပြစမယ်ဆိုရင်ဆက်ဆဝါဘီအငိမ့်ဆဝါဘီဆိုင်ဆဝါတော့မယ်ခမညာနာခဲ့ကြပါတော့အတပ်ပြီးကဖိတ်ခေါ်တဲ့သဘောနဲ့မမကြီးနဲ့လက်ခွေးကြီးကိုစီဥစွာအသာပေးလို့ပွဲခေါ်လို့တိခဲ့ကြရပါတယ်အဲဒီပွဲခေါ်ကနေရှင်မှုမပြောက်ခင်းတော့မပြန်ဘင်္ဂံတော့လူပညာသမိုင်းလမ်းစံမှာ
你妈比下一面生了小男人片心思啊一面他给的爱你乖口见到都看吧啊你生了比来大哈喽啊生了妈变满的明个老板马单路土山庄一个都没比个了啊生了妈变满的明个老板马单比的闹马记录是不认得的是苦的班你生命给大胆啊嘎呀你修理啊记录是吧嘎呀修理的包嘎喽先来不好得用来不好是开来不好跟拉来不好爱你留留留那书嘎为快拉给你不苦苦嘎呀喽记录是吧才给他老干的就要也也苦嘎呀修理的包嘎喽修理啊来不好白表来不好得亲你来不好得亲看来不好刚努呀呀呀水晶电视卡但大宝送他的啊他管你的嘎呀一手的修理啊我起码看啥几家吧记住些不得带
我正气，我昂都没有黑我，那没来有压力哦。好的，好的。 Thank you.
Thank you.